နမိတ်ဟူအားဘယ်တော့မှမမနိုင်ပါဘူးကောက်ယူပုံသာလွဲပြီးမှားခြင်းမှားပါလိမ့်မယ်နမိတ်ဆိုတာကောင်းမယ်ဆိုးမယ်ဖြစ်မယ်ပြက်မယ်စရာတွေကိုချုပ်တင်သိစေနိုင်တဲ့အကြောင်းအမှန်လက္ခဏာဆိုပြီးတော့မြမအပြည့်အံအချင်းချုပ်မှာအထိပ္ပယ်ဖွင့်ဆိုပါရယ်ဆရာကြီးဟန်တာပရိဥပယင်ကနမိတဆိုတဲ့ပါဠိဘာသာစကားမှဆင်းသက်လာပြီးဖြစ်လက်တန်သောအနာဂတ်အရေးအကြောင်းကိုအရေးလက္ခဏာတင်ချုပ်တင်ပြသခြင်းဟူ၍ဖော်ပြပါရယ်ဖြစ်မယ်ဆိုရင်လည်းနမိတ်ကအရင်လာပါရယ်ပြက်မယ်ဆိုရင်လည်းနမိတ်ကအရင်လာတယ်လို့ဆိုပါရယ်ဖြစ်မဲ့ပြမဲ့ကိစ္စတွေအလုံးဟာနမိတ်တစ်ခုတစ်ခါတလေတစ်ခုရပ်ပို့ပြီးနမိတ်ပြရပါတယ်။ရှေ့ပြေးပုပ္ပနမိတ်လာပြီးမှဖြစ်ပျက်တွေဖြစ်လာတာပဲဖြစ်ပါတယ်။ဖျားပွင့်တော့မယ်ဆိုရင်ပုပ္ပနမိတ်များပေါ်ပေါက်လာပါတယ်။မေရောမာယာရဲ့ဝမ်းကြတဲ့ကိုဖျားလောင်းဝင်စားတော့မယ်ဆိုရင်လည်းငလျင်လှုပ်ခြင်းတော်လဲခြင်းပန်းနဲ့သာမိုးရွာသွန်းခြင်းအလုံးစုံသောဒုရိယာတို့ဟာမတိမမဟုတ်ပဲအလိုလိုမြည်ခြင်းချိန်ခါမဟုတ်ပဲတစ်ပင်ပန်းမှန်အားလုံးဖူးပွင့်လာခြင်းမရေမီများခိတငိမ့်သွားခြင်းစတဲ့32ပါးသောပုပ္ပနမိတ်တွေပြပါပြီးမှဝင်စားပါတယ်ဖျားသခင်ဖွားတော်မူမိနမိတ်ဖျားလောင်းတော်ထွက်တော်မူမိသူသူနာသူရဲ့ယဟန်ဆိုတဲ့နမိတ်ကြီးလေးပါဖျားပွင့်တော်မယ်နမိတ်ဖျားပြိဋိဘံဆန်းတော်မယ်နမိတ်အစသဖြင့်နမိတ်တွေရှိကြပါတယ်လက်ညိုးပေါင်းတစ်ထောင်ဖြတ်ခဲ့တဲ့အင်္ဂုလိမာလာလူโซကြီးငွေဖွားတဲ့အချိန်မှာတတိုင်းပြည်လုံးမှာရှိတဲ့ဓာလန်လက်နက်တွေနဲ့ကောသလမင်းကြီးရဲ့နန်းတော်ထဲမှာရှိတဲ့ဓာလန်လက်နက်များဟာအယောင်တဝင်းဝင်းတောက်ပါပြီးအသံမျိုးစုံမိလာတာလို့ဆိုပါတယ်မှန်တမ်းရဆိုရင်တော့ဤကိုဖတ်ကြည့်ရင်လည်းမင်းလောင်းပေါ်မဲ့နမိတ်ရှင်ဘီရင်များနန်းကြမဲ့နမိတ်ကံတော်ကုံမဲ့နမိတ်စစ်အောင်မဲ့နမိတ်စစ်ရှုံးမဲ့နမိတ်တွေတွေ့ရပါတယ်နမိတ်ဆိုတာဘယ်တော့မှမမားနိုင်ပါဘူးကောက်ယူပုံသာမားခြင်းမှာပါလိမ့်မယ်ဘိုးတော်ဖရာလက်ထက်အယူတော်မင်္ဂလာဦးနှိုးဟာရှင်ဘီရင်အပမခါစားနေကြတဲ့ပုံနာပြူပုံနာညိုဟူရာပရောဟိတ်များရဲ့နေလက်နက်ခတ်များနဲ့နေလနက်ခတ်များနဲ့တွက်ချက်ဟောပြောတဲ့ပညာများကိုအံတူပြီးဘာတော်ကိမမပါတဲ့ဒိနမိတ်ဆိုတဲ့ပညာနဲ့ဓာတ်ထီဟောပြောပြီးကြောကြားခဲ့သူတို့ဖြစ်ပါတယ်ခင်ဗျာ2018မှာခန္ဓာဆဲပြီးဆဲရဲ့ဆမလ2018မှာရေဝေးတုတ်တန်မှာတကြိုတယ်ရေဝေးတုတ်တန်ဆောင်ကြီးဦးကျော်ကျော်နဲ့ဟေးအရက်တန်ပေးနာဦးကျော်ကျော်နဲ့အသက်32နှစ်အာနန်ကပ်ပေးပါအိမ်ရွှေမဲအဲချိန်မဲ့အတန်နေကြားနေရတယ်အဲ့ဒါဟုတ်လားမရွှေဘူးအာမရွှေဘူးကြော်ကြော်လေးရေနော်နောက်အငယ်ရှားလို့စုစေမကူလားကူပါကူတယ်တဲ့နော်အဲ့တော့ဦးကြော်ကြော်လင်းရောမင်းအလုံးလုံးမယ်လို့ပြောတန်ကြားတယ်ခလေးကိုဘယ်သူနဲ့ထားမလို့လဲနောက်အချီးကအမျိုးတွေရှိမှတော့ဖတ်လို့စုဟုတ်ပါအဲဦးကျော်ကျော်လေးမထောက်ယောက်ျားအိမ်မဲ့ပေးတာမမရှိပြီဒီချိန်ပေးရရအဲရတယ်အဘိုင်းနည်းနည်းစားနေတယ်အမင်းကျော်စားချင်လို့ဦးကျော်ကျော်လေးဒီဘက်မှာဖုန်းကြီးလှူပေးလို့ရတယ်ရှင်အမင်းကျော်တို့ပါဘူးလေနော်ဟိုလာကျွေးလို့တော့မရဘူးပေါ့နော်သူ ਆ တဲ့သူ့ကိုအလှူပေါ့နော်ပထမတစ်ချိန်လုံးမယ်လို့ပြောပြီးတော့ပြစ်တယ်လို့သူတွေ့ထားတယ်တဲ့ဘာလို့လဲပစ္စံမရှိလို့လားပေါ့နော်။သူကလည်းဘိုက်ဆာနေတယ်အပေကနေလွတ်လာလို့ပေါ့နော်။အဲ့တော့မင်းလုပ်ပေးနိုင်လား။အော်လုပ်ပေးနိုင်ပါ။ဦးချော်လေးဟိုကလေးတွေကိုတိုက်ပါတယ်လား။ဟုတ်လား။ဟိုကခုံကြီးဘူဆိုတော့မဖြစ်နိုင်ဘူး။ဝါရင်းဆိုတော့လေကျမတို့ကဒီကိစ္စကိုတော့မတိုက်တွန်းရှင်ဘာလို့ဆိုတော့ဝါရင်းမှာဝစ်ပြီးွားလို့ရှင်ပြန်ထွက်ဖို့အဆင်မပြေဘူး။ဘာလာသုံးလပတ်လုံးကိုပြီးမှပဲထွက်ရတာလေတကယ်လို့များဝိတ်ခဲ့ပြီးဟိဆိုရင်ဒီကလေးတွေဟာငရဲတွေပြုတ်လောက်တယ်လို့ဖြစ်တာပေါ့နော်အဲ့တော့ကျမတို့ကခွင့်မပြုဘူးဦးကျော်ကျော်လေးအနေနဲ့လိုအပ်ရင်တင်ငန်းတို့စွန်းတို့ဟလာဦးကျော်ကျော်လေးလိုအပ်တဲ့ဟာကိုသူ့မိဘအေကဟိုပင်လယ်ဘက်ဒီမှာရှိလို့လားမရှိဘူးဒီမှာလားဟောဆိုတော့ပင်လယ်ဘက်ကိုသွားမယ်ပေါ့အဲ့လိုပြောတယ်အော်ပင်လေးဘက်ကဘသူတွေရှိကုန်လဲသူကအဲ့ဘက်ကိုဝင်စားရမယ်အလူပြုတ်လောက်ပြီးအဲ့ဒီဘက်ကိုဝင်စားရမယ်ဝင်စားမှာဖြစ်တဲ့အတွက်ကြောင့်သူဘာလုံးဝမလဲလာတိုင်းဆုံးဖြတ်ပြီးလာတိုင်းမလုပ်ပြီးတယ်အဲ့ဒါအဲ့ဒါချွတ်တော်မယ်လေချွတ်တော်မယ်ဆိုတော့သူကဝင်စားမယ်ဟာပင်လေးဘက်တိဖြစ်သွားပြီပင်လေးဘက်ဆိုသူကနည်းနည်းအရက်တောက်နည်းနည်းစိုးတဲ့ထင်းနည်းနည်းလေစိုးတဲ့ခါကျတော့အိုငရေကြတဲ့အနေထားမျိုးကအဲ့မိသားစုကပင်လယ်မှာငါးတွေဖားတွေတုတ်စားနေတဲ့အတိုင်းဝိုင်းနေတဲ့
ဝင်စားမဲ့သဘောလေးပါပေါ့နော်အော်အဲ့လိုမျိုးဆိုတော့ तू ကဘာလို့ရမလဲဆိုတော့ကျမတို့ကတော့လှုပ်လိုက်အောင်မှာပေါ့ကန်နိုင်မဲ့တော့မှာဘူးသူခုတော့မနိုင်ဘူးဘုချစ်ကြော်လင်းရဲ့အခုရောပေါ့နော်ဟိုဘယ်မှာနေလဲဟုတ်ကဲ့ရှင်ตัวเมตาสุอไตวายเนี่ยมาโกวินตะคาเป็ดจาบีวาบีเด้ไอ้รอตู้อเนเนี่ยดีโบว่าตะคาเปลี่ยนเสร็จพวกด้วยก็ไอ้บักกูยอมมาผิดแต่ด้วยป่ะเนาะเออบลูลงมะเลยอะล่ะตีเจ็บเออป่ะเนาะนาวพี่รออเมียอ่ะเลยโหธรรมะเสร็จนี่มะเลยเออกูตู้อเมตะมี้เนี่ยเว้ยเสร็จนี่มะล่ะป่ะเนาะนาวตู้อหลูลงไปงวยรู้ပြောได้กิษามาแล้วตู้อ่ะไม่รู้เด้อเมเลยนี่ไม่ก้าวรู้ပြောได้จาเด้အမေလေးနေကောင်းလားတဲ့နောက်ပြီးတော့ငိုနေရတွေ့ရဲ့တဲ့အိမ်မှာမနေချင်ဘူးထွက်သွားမယ်ဆိုတော့ဘာလို့ပြောရလဲတဲ့အော်မိသားစုနဲ့အဆင်မပြေအောင်ဟုတ်ဦးချွတ်ချောင်းလေးရဲ့အဲ့ဒါဦးချွတ်ချောင်းလေးရဲ့ကိစ္စရတော့မဟုတ်တော့ဘူးနော်ဦးချွတ်ချောင်းလင်းကအခုဘွားဘွားတခုမှလည်းဟာလာကိုဝင်တရေတွေမအောင်မြင်ထားတာတွေရှိတယ်အခုလည်းရှေ့ပုံတွေကိုတွားအောင်မဖြစ်တဲ့အတွက်ကြောင့်ဦးချွတ်ချောင်းလင်းနဲ့ဒီမိသားစုရဲ့နောက်ကြောင်းကိုဖျက်ထားခဲ့ပါနော်အဲ့တော့ဦးချွတ်ချောင်းလင်းတွေကိုရည်စူးတဲ့အလူဘာမှမလိုပါဘူးတဲ့ကျွန်တော်ဘဝအတွက်အမေတို့လှူတဲ့ဟာကိုသာဓုခေါ်ပါမယ်ကျွန်တော်လူပုံကိုသွားမယ်ဒါပေမဲ့အလူလေးတစ်ခုလောက်တော့ကျွန်တော်အတွက်အမေတို့နိုင်တဲ့ငွေလေးနဲ့လှူပေးပါဒီတနေ့ပြည့်စနေကမှအချိန်ရတဲ့နေ့ပြည့်အလူလောက်ပူဟုတ်တာပါတယ်ရှင့်ဘာပြောကျင်လဲတာမင်းကြောင်းကိစ္စငါ့ကိုပြောစမ်းနဲ့ကျောင်းမှာဆောင်ွဲဖြစ်နေပါလေအာခလေးအေးရေးပဲရတယ်နော်ဦးကျော်ကျော်လေးနော်အဲ့တော့ဦးကျော်ကျော်လေးနေနေခလေးအတွက်မပူပါနဲ့နော်ငါသားဦးတဲ့ဘာလို့လက်ထဲမှာငါမပေးဦးနော်တဲ့ဟုတ်ကဲ့မင်းပြီးအောင်မွေးရမယ်တဲ့သူများလက်ထဲမှာငါသွားပေးတာလို့ဖုန်းရောက်มาနေတာမျိုးမလုပ်ပါနဲ့တဲ့နောက်ပြီးတော့သူတို့ချင်းလဲစကားတွေညီကိုလားစကားတွေများလာတွေ့ရရန်ဖြစ်တာအမေဘောเนาะအဲ့တော့ရန်မဖြစ်စေဘူးအမေကိုကျွန်တော်ကြော့တယ်တဲ့မိမကိုရမ်းချစ်တယ်ညီမလည်းတွေ့တယ်ညီမလေးကိုပြောမိရမှာချွတ်တော်မယ်ညီမလေးကိုပါလို့ဖို့ပြောအမမေးပါနဲ့တော့ပါလို့ဆိုချွတ်တော်မယ်သူတယောက်ကိုလေနောက်ကြောင်းနေပြန်ပြီးတော့ပြန်သတိရသွားမှာနေတယ်ချွတ်တော်မယ်ချွတ်တော်မယ်ဆိုရင်တရေသားစတော့မှာပေါ့နော်